မင်္ဂလာပါရှင်ဒီဇင်ဘာလ 23 ကျန်တဲ့မြို့တွေမှာဆိုရင်တော့ရန်ကုန်မော်လမြိုင်ဖအန်းတဝဲစတဲ့ဒီမြို့တွေမှာကတော့မနက်ဖြန်မှာဆိုရင်နေရာကျကျဲမိုးအနှင်းငယ်ထစ်ကြုံရွာသွားနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင် ဆက်လက်ပြီးတော့မိုးရေချင်းအခြေအနေခန့်မှန်းချက်ဒီအနေနဲ့ကတော့တပီလုံးလိုလိုမှာတော့တာယာနိုင်တဲ့အတွက်ကြောင့်မလို့မိုးရေချင်းတွေကတော့20မီလီမီတာအောက်ကိုလျော့နေနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင် မြမပင်လေပင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မကန်ရွန်းရှောင်းနဲ့ကန်းလွန်ပင်လေပင်တွေမှာဆိုရင်တော့လိုင်းအနှင်းငယ်သာရှိနိုင်ပါတယ်လိုင်းမြင့်ပေးကတော့တပီကနေ3မီလောက်သာမြင့်တက်နိုင်ပါတယ်ရှင်မန္တလေးမြို့နယ်နီးတွိုက်အတွက်94ခန့်မှန်းချက်ဒီအနေနဲ့ကတော့ရှေ့လေးရက်မှာတာယာနိုင်ပြီးတော့ဆက်ရှိရက်နေမှာဆိုရင်တော့နေရာကြကြမိုးတချုံရွာသွန်းနိုင်ပြီးတော့ကျန်တဲ့ရက်တွေမှာဆိုရင်တော့ဒိတ်
အခုဆက်လက်ပြီးတော့အာရှဒေသမှာရှိတဲ့မြို့ကြီးတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်ကျေးဇူးတင်ပါတယ်